မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆွေရောကိုပါလုံခြုံရေးချမ်းကြပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အဆင်အုံမြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်မင်းနိုင်မြူပါ။ပထမဦးစွာမြိုင်မြင်းချန်နဲ့ရင်းမပင်တွင်စစ်တပ်စစ်ကြောင်းနဲ့ရင်းနှန်းကိုမိုင်းဆွဲတိုက်ခိုက်မှုတွေဖြစ်ပွားခဲ့တဲ့သတင်းတင်ဆက်ပါမယ်။မကွေးတိုင်းမြိုင်မြို့နယ်တွင်အကြမ်းဖက်စစ်တပ်ချင်းလင်းစစ်ကြောင်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်သား3ဦးသေဆုံးခဲ့ကြောင်းမြိုင်ပကဖကဆိုပါတယ်။ဇန်နဝါရီလ26ရက်နေ့လယ်7နာရီခန့်တွင်အကြမ်းဖက်စစ်တပ်မှစစ်သားနှင့်ပြူစော့တိ15ဦးခန့်သည်ဝဲတူကြောက်ခွက်ရေးနှံမြေမှတဲကြီးကျောက်ဘက်သို့ရှေ့ပြင်ချင်းလင်းစစ်ကြောင်းထိုးလာစဉ်မိုင်းပွိုင်အကြီးအသက်9လုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သား2ဦးပြူစော့တိ2ဦးနေရာမှာပင်တည်ဆုံပြီးပြူစော်တီ3ဦးစစ်သား2ဦးထိခိုက်ဒဏ်ရာရရှိခဲ့တာပါအလားတူယမန်နေ့ဇန်နဝါရီလ25ရက်ည8နာရီမိနစ်40ခန့်ကစမိတ်ကုံမြို့မှာဆိုင်ကယ်5စီးဖြင့်မြို့အရှိတ်ဘက်သို့ကင်းလက်ထွက်လာတဲ့အကြမ်းဖက်စစ်သားရဲများကိုစမိတ်ကုံနဘူးအိုင်ကားလမ်းမပေါ်တွင်နောင်ရုံအထုပြောက်ကြားတပ်ဖွဲ့ကပရိသတ်မိုင်း9လုံးဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်အဆိုပါတိုက်ခိုက်မှုကြောင့်အကြမ်းဖက်စစ်သား2ဦးရဲလေးဦးသေဆုံးခဲ့ပြီးည17နာရီခန့်တွင်နာယီကားဖြင့်အလောင်းကောက်ယူသွားကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိကိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါသည်ဇန်နဝါရီလ26ရက်နေ့ကလည်းနနက်9နာရီခန့်ကရမမင်းမြို့နယ်အရှိတ်ဘက်ချမ်းရေကြီးမင်းများရိပ်မှအနောက်ဘက်ယွန်းယွန်းဂွေးချောင်းအနောက်တောင်ဘက်သို့အင်အား100ခန့်ဖြင့်ထွက်လာတဲ့အကြမ်းဖက်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကလက်နက်ကြီးအဆိုင်၃ဆိုင်ခွဲကအလုံးပေါင်း30ကျော်ပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရပါဗျ။ဆက်လက်တင်ဆက်မှာကတော့ခင်ဦးမြို့နယ်အလဲရှိုးကျွရသို့စစ်ကူလာတဲ့စစ်ကောင်စီ7ကမိုင်းထိတဲ့တရင်မှာစကိုင်းတိုင်းခင်ဦးမြို့နယ်အလဲရှိုးကျွရသို့7ကဖြင့်စစ်ကူလာတဲ့စစ်ကြောင်းမိုင်းထိပြီးစစ်သားများထိခိုက်ဒေဆုံးမှုရှိကကားနှင့်ကြီးတန်းချို့စစ်အသုံးဆောင်များသိသိရမိခဲ့ကြောင်းမာသာဟီတို့လိုကဲ PDF မှာတာဝန်ရှိသူတဦးကဆိုပါတယ်ဇန်နဝါရီလ2ရက်နေ့ရွှေဘိုမြကြီးနားလမ်းပိုင်းတွင်ဆက်ဘင်းကဖြင့်တိုက်ပွဲဖြစ်ပွားရာခင်ဦးမြို့နယ်အလဲရှိုကျေးရွာသို့စစ်ကူလာတဲ့စစ်ကြောင်းကိုရွှေဘိုနှင့်ခင်ဦးလမ်းဆောင်အကြားတွင်မိုင်းဆွဲတိုက်ခတ်ခဲ့ကြောင်းစစ်ကောင်စီတပ်သားများမိုင်းထိမှန်ပြီးကားကိုစွန့်ခါကကြည်စံနှင့်ဆန်အသုံးဆောင်များသိသိရမိကြောင်းသိရှိရပါတယ်ဆလဘီမြောင်မြို့ပေါ်ရှိလဝကကြံ့ဖို့နေရွေးကော်ရုံတို့ကို MRA တပ်ဖွဲ့ကမိရှုရှင်းလင်းပြီးမြို့နယ်အုပ်ချုပ်ရေးရုံကိုပြစ်ခတ်တိုက်ခိုက်တဲ့တွင်တင်ဆက်ပါမယ်။စကိုင်းတိုင်းမြောင်မြို့နယ်အတွင်းရှိလဝကကြံ့ဖို့နေရွေးကော်ရုံတို့ကိုမိရှုရှင်းလင်းပြီးမြို့နယ်အုပ်ချုပ်ရေးရုံကိုပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းမြောင်မြို့နယ်တော်လှန်ရေးတပ် MRA ထံမှသိရပါဗျ။ဇန်နဝါရီလ24ရက်နေ့ညနေ6နာရီခန့်တွင်မြောင်မြို့နယ်လဝကယုံနယ်ကြန့်ခိုင်ရေးယုံတို့ကိုမိရှုရှင်းလင်းခဲ့ကြောင်းဇန်နဝါရီလ25ရက်နေ့ညနေ9နာရီခန့်တွင်အကြမ်းဖက်စစ်တပ်တပ်ဆွဲထားတဲ့မြောင်မြို့နယ်အထွေထွေအုပ်ချုပ်ရေးယုံကိုပစ်ခတ်တိုက်ခတ်ခဲ့ကြောင်းည9နာရီ30မိနစ်ခန့်တွင်ရွေးကောက်ပွဲကော်မရှင်ယုံနယ်မြမစီးပွားရေးဘဏ်တို့ကိုမြောင်မြို့နယ်တော်လှန်ရေးတပ် MRA မှမျိုးရင်းသူဝင်ရောက်ပြီးထပ်မံမိရှုရှင်းလင်းခဲ့ကြောင်းသိရတာပါနောက်ဆုံးအနေနဲ့တနင်္လာရီတွင်3ရက်ဆက်တိုက်ပွဲဖြစ်ပွားပြီးနှစ်ဖက်အကြဆုံးရှိတဲ့တဲ့တွင်တင်ဆက်ပါမယ်။တနင်္လာရီတိုင်းတနင်္လာရီမြို့နယ်တွင်3ရက်ဆက်တိုက်ပွဲဖြစ်ပွားပြီးနှစ်ဖက်အကြဆုံးရှိတယ်လို့ဒေသခံတွေကဆိုပါတယ်။ဇန်နဝါရီလ23ရက်နေ့နနက်4နာရီခန့်တွင်ဗိမာတနင်္လာရီသို့တက်လာတဲ့အကြမ်းဖက်စစ်တပ်ရင်နှန်းကိုဒေသခံကာကွယ်ရေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ခဲ့ကာကားတစ်စီးပျက်စီးပြီးပြည်သူ့ကာကွယ်ရေးတပ်မတော်ဗိခရိုင်တရင်နှင့်တက်ခွဲနှင့်ဖိတ်ပါကဖာတနင်္လာရီပါကဖာပူပေါင်းအဖွဲ့တို့နှင့်တိုက်ပွဲဖြစ်ပွားခဲ့ကြောင်းည10နာရီခန့်တွင်ရင်းရင်နှံကိုထပ်မံမိုင်းဆွဲတိုက်ခတ်ခဲ့ကြောင်းဇန်နဝါရီလ24ရက်နေ့တွင်လည်းအကြမ်းဖက်စစ်တပ်နှင့်ဒေသခံကာကွယ်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားခဲ့ကြောင်းတနင်္လာရီတရားရေကင်းဂိတ်ဘော်ဒီကန်တရားထိတ်နှင့်လဝကရုံတို့ကိုပြည်သူ့ကာကွယ်ရေးတပ်မတော်ဖိတ်ခရိုင်တရင်နှင့်တက်ခွဲနှင့်ဖိတ်ပါကဖာတနင်္လာရီမြို့နယ်ပါကဖာနှင့်တော်ကြီးမွေဟောင်း
King Fafuru, Bubang Puega, Drumpin, Bondi Chat, Dike Kejang, Sanawaila, Nasanga in the Dule, Type Wet Mamsibabi, Tidagan Kagwe Tapuemiaga, Tanilaidra, Yagin Gay, Pori Gandra, Taini, Lawaga Yonugo, Drumpin, Taman Bondi Chat, Dike Kejang, Asuba Doin da Titi Dipuemia Adwin, A Jamba Sidabema, Those at the Minute, they song Gejang, Sanawaila, Nasanga in the Type Wedwin, Pay Bidu Kagwe Apue, Pagafama, Jebon Nau, Tanilai Pagapa Apuema, Jebon Dau, Taipuai Dwin, Cha Songejao, Pay Bidu Kagawi Apue, Pagapama, Tawanshidu Dauga, Piosu Vare Kamiao.